ပိုးရင်တော့ကဆိုရင်ကျွန်ုပ်တို့ဟာကျမ်းမာရေးပူညီညွတ်တဲ့ပတ်ဝန်းကျင်ထဲမှာနေခဲ့ကြတာပါ။အနည်းတစ်ပိုက်မှရှိတဲ့လေပအဝင်အရာရာအားလုံးဟာလုံးဝပကတိစင်ကြယ်ပြီးတော့တန့်ရှင်းနေခဲ့တယ်။ယခုလက်ရှိအချိန်မှာတော့လေဒူးရဲ့အရေးသူဟာအရင်လိုမဟုတ်တော့ကြောင်းပြသနေပါတယ်မဟုတ်ဘူးလားလူတိုင်းအတွက်အရာရာတိုင်းအတွက်အရေးသွေးကောင်းတဲ့လေကိုလိုအပ်နေတယ်လူတွေအသက်ရှူကြဖို့ဆက်တွေလည်ပတ်ဖို့အရေးသွေးကောင်းပစ္စည်းတွေထုတ်လုပ်ဖို့အတွက်အကျိုးခံစား권ကတော့အဆုံးကိုရှိနိုင်ပါဘူးဒါကြောင့်အရေးသွေးကောင်းလေကိုထုတ်ပေးနိုင်ဖို့ကျွန်တို့ဘာတွေဆောင်ရွက်နေကြသလဲကောင်းပါပြီအလုပ်ခွင်ထဲမှာလူတူရောက်နေပြီဆိုရင်လေအရေးသွေးကိုပြောင်းလဲဖို့သူ့ကိုယ်ပိုင်အမြင်ကိုနေရာပေးရမယ်သူ့ကိုယ်သူတော့ engineer တူလို့ပြောထားတယ်ဖြည့်ရှင်းချက်ဘို့ပြုနီးနာကိုရွေးသွုံးပြီးတော့ကျွမ်းကျင် engineer အဖွဲ့တစ်ခုကိုဖွဲ့စည်းထားတယ် engineer များဟာဒီကဘာကြီးကိုလူတွေအတွက်သာမကတွဲဖက်သုံးပစ္စည်းများနဲ့ကုန်ချုံးများအတွက်ပါတာလွန်သောနေရာတစ်ခုဖြစ်လာအောင်လုပ်ပေးနေပါတယ် engineer အနေနဲ့ကုန်ပစ္စည်းများကိုမထုတ်လုပ်ပါလေတက်သက်ကိုဘတ်စုံအသုံးချနိုင်သလောက်သုံးနိုင်အောင်ပြည့်စုံတဲ့ Dynamics နည်းပညာဖြည့်ရှင်းချက်မျိုးစီစဉ်ပေးပါတယ်။အဲ့ဒီအဖွဲ့တွေကတော့လေကိုအသုံးချရမှာအဖြစ်မျိုးမျိုးစီစဉ်ပေးနိုင်တဲ့ Forward အုပ်စုဖြစ်ပြီးတော့ Brinsel ဆိုရင်ကမ္ဘာလေတူအတွင်းစိုးတိုင်းပမာဏကြမစင်းသွားအောင်ဥဆောင်လုပ်ကိုင်နေတဲ့အဖွဲ့ဖြစ်ပါတယ်။Green H-Verse နဲ့အငွေ့ပြန်အင်းကြီးအတွက် DRI Engineer များကစမ်းသစ်အဖြစ်များပေးနေသောကြောင့်ဖိသိပ်လေအသုံးချစနစ်များအပိုင်းတွင်ကျန်းကျင်မှုများကိုလိုက်ရှာရမည်ဆိုလျှင်နောက်ထပ်အခြေမဆွဲပါနှင့် TDS ကသာအငှားချပုံစံဖြင့်လေအတွက်ဖြည့်ရှင်းပေးရာတွင်အကောင်းဆုံးနံပါတ်ရထားပါသည်။လေကိုနိုင်ကကဘာတခွင်အသုံးဝင်သည့်အတိုင်းသုံးနိုင်ဖို့ကုန်ပစ္စည်းနှင့်ဝန်ဆောင်မှုအမျိုးမျိုးကိုကန့်လန့်ပေးထားပြီး Forward အုပ်စုအနေနဲ့ကဘာအနှံ့ရှိစက်မှုကုန်သွယ်နယ်ပယ်အားလုံးနီးပါးအတွက်အရေးသေးကောင်းဤပညာအဖြစ်များပေးနေပါသည်။စံသစ်တီထွင်မှုရှိ၎င်းတို့၏ယဉ်ကျေးမှုကြောင့်ပြီးခဲ့သော9နှစ်အတွင်းမှနိုင်ငံတကာမိုဘိုင်းခွင့်၁၁ခုရှောက်ရသည့်အထိလမ်းပွင့်စေပြီး၎င်းတို့၏ RNG နှင့်စံသစ်နည်းစနစ်များတွင်လည်းပြိုင်ဘက်ကင်းပါသည်။ကြော်ကြားနေသောအယောင်းတန်ဖိုးများနှင့်ဝန်ဆောင်မှုကိုရဲတွေကြောင့်အင်ဂျင်နီယာများဟာတင်နှစ်ဘဲသောအခါမှအလံမဝေးနိုင်ပါ။ပြည်ဤပတ်ဝန်းကျင်ထိန်းသိမ်းမှုကိစ္စအလုံးနှင့်ဆိုင်တဲ့အဖြစ်တစ်ခုအတွက်ဆိုရင်အင်ဂျင်နီယာများကိုအားထားနိုင်ပါသည်။ Forward အုပ်စုသည်စွမ်းအင်နှင့်အရေးသေးကောင်းလေအတွက်နည်းပညာဖြင့်များကိုစံသစ်တီထွင်နေပါသည်။